မင်္ဂလာပါခင်ဗျာ Horror Themes မြန်မာ Channel ကနေပြီးတော့ပရိသတ်များအားလုံးကိုကြိုဆိုလိုက်ပါတယ်ဒီနေ့ညမှာတော့ပရိသတ်ကြီးများအတွက်စံအိမ်ထဲကလူသက်သမားဆိုတဲ့ကန်ဝင်သဲထိတ်ရင်ဖို့ဝတ္ထုဇာလံလေးကိုအတန်ထွက်ဇာလံအဖြစ်တင်ဆက်ပေးသွားမှာပဲဖြစ်ပါတယ်ခင်ဗျာဒီဇာလံလေးကတော့1959ခုနှစ်ကရုပ်ရှင်အဖြစ်ထွက်ရှိခဲ့တဲ့ House on Haunted Hill ဆိုတဲ့ကန်ဝင်သဲထိတ်ရင်ဖို့ရုပ်ရှင်ရဲ့မူရင်းဇာလံလေးကိုမြန်မာမှုပြုပြီးတော့အတန်ထွက်ဇာလံအဖြစ်နဲ့ပရိသတ်များအတွက်ပြန်လည်တင်ဆက်ပေးထားခြင်းပဲဖြစ်ပါတယ်ခင်ဗျာရုပ်ရှင်ကြည့်ဖို့အခက်ခဲရှိသူတွေအတွက်ရောဒီဇာတ်ကမကြည့်ရသေးသူတွေအတွက်ပါမြန်မာမှုပြုပြီးတော့စူးစမ်းတင်ဆက်ပေးထားခြင်းပဲဖြစ်ပါတယ်ခင်ဗျာဟုတ်ကဲ့နားဆင်ခံစားကြည့်ကြပါအောင်နော်ရန်ကုန်မြို့စုံကခြံကျဲကြီးတစ်ခုဟာပိုင်ရှင်ကင်းမဲ့စွာတည်ရှိလာတာအချိန်တော်ကြာပြီဖြစ်ပေမဲ့လည်းယခုအခါမှာတော့ထိုအိမ်ကြီးကိုစီးပွားရေးသမားတစ်ယောက်ဖြစ်တဲ့ဦးတိုက်စိုးကငှားရမ်းလိုက်ပါတယ်အဲ့ဒီလိုငှားရမ်းပြီးတလအကြာမှာတော့ဥတိုက်ဆူနဲ့သူ့ရဲ့ဇနီးဒေါ်ရှယ်လီတို့ဟာဧည့်သည်9ယောက်ကိုသူတို့ရဲ့အိမ်ကိုဖိတ်ပါတယ်ဖိတ်ပုံကလည်းထူးဆန်းလှပါတယ်ထိုးသူတွေကိုသူတို့ငှားရမ်းထားတဲ့ရဲတိုက်တပွဲစံအိမ်ကြီးမှာညနေ6နာရီကနေနောက်တနေ့မနက်6နာရီအထိဘာမှမဖြစ်ပဲညကိုကြော်ဖြတ်နိုင်မယ်ဆိုရင်သိန်း100စီပေးမယ်ဆိုတဲ့ကမ်းလှမ်းချက်နဲ့ဖိတ်ကြားခဲ့ခြင်းဖြစ်ပါတယ်ဒီနေရာမှာဥတိုက်ဆိုးတို့ငှားရမ်းထားတဲ့ဆန်အိမ်နဲ့ခြံကြီးအကြောင်းကိုအနည်းငယ်ပြောလိုပါတယ်။အဲ့ဒီခြံကြီးရဲ့တမိုင်ပတ်လည်ခန်းမှာလူနေအိမ်ခြေနဲ့လူနေထိုင်သွားလာမှုလုံးဝမရှိပါဘူး။ပြီးတော့လည်းလွန်ခဲ့တဲ့နှစ်ပေါင်းများစွာကထိုအိမ်ကြီးတွေကမူလပိုင်ရှင်ညီအကို9ယောက်လုံးဟာတညာထဲမှာပဲအားလုံးနှလုံးရက်ပြီးတည်ဆုံခဲ့ပါတယ်။ဒါကြောင့်လည်းဒီခြံကြီးဟာအပေကံဘဝနဲ့နှစ်ပေါင်းများစွာတည်ရှိလာခြင်းပဲဖြစ်ပါတယ်။ဥတိုက်ဆိုးတို့ရဲ့ဖိတ်ခေါ်ချက်ကိုလက်ခံတဲ့ဧည့်သည်9ယောက်ဟာတတ်မှတ်ထားတဲ့ညနေအချိန်မှာတော့6နာရီမထိုးခင်အတီးတီးရောက်ရှိလို့လာကြပါတယ်။သူတို့9ယောက်လုံးဟာဒီအိမ်ကြီးနဲ့ပတ်သက်တဲ့ရာဇဝင်တွေကိုသိရှိထားသူတွေပဲဖြစ်ပါတယ်။ပထမဆုံးတစ်ယောက်ကတော့လေချောင်းခီးစဉ်ပြေးဆွဲတဲ့လေရင်မှုတစ်ယောက်ဖြစ်ပါတယ်။သူ့ရဲ့နာမည်ကတော့ကိုဗလာပဲဖြစ်ပါတယ်။ကိုဗလာဟာတတ္တိကောင်းပြီးတရေတစီတွေကိုလည်းယုံကြည်သူမဟုတ်တဲ့အတွက်ဥတိုက်ဆိုးရဲ့ဖိတ်ခေါ်မှုကနေငွေသိန်း100အလွယ်တကူရမှာဖြစ်တဲ့အတွက်ကြောင့်ရောက်ရှိလာခဲ့ခြင်းပဲဖြစ်ပါတယ်။ကိုဗလာကားမောင်းဝင်လာတာကိုမြင်တဲ့အခါမှာဦးတိုက်ဆူကဝရန်တာကနေကြည့်နေပြီးတော့စိတ်ထဲကနေ"အော်ကိုဗလာတတ်တိကဲကြီး"ဒါပေမဲ့ဒီညပြင်ခင်ဗျားကတတ်တိကဲတယောက်မဟုတ်တော့ဘူးဗျ။ဒီလိုစိတ်ထဲကရေရွတ်လိုက်ပါတယ်။ပြီးတဲ့နောက်မှာကြံ6ယောက်ရဲ့ကားတွေကမနီးမဝေးကနေပါလာပါတယ်။ဒုတိယဝင်လာသူကတော့ဦးတိုက်ဆူကားနဲ့အကျိုးလွှတ်လိုက်တဲ့တရင်ထောက်တော့အီမီပဲဖြစ်ပါတယ်။သူမကတော့ဒီညဥတိုက်ဆိုးအင်ကြီးထဲမှာနာနာဘာဝတွေနဲ့တွေ့ဆုံခဲ့ရရင်တရင်အဖြစ်ရေးချင်တယ်လို့ဖိတ်ကြားချက်ကိုလက်ခံခဲ့ရဆိုပြီးထို့အကြောင်းပြချက်နဲ့ရောက်ရှိလာတဲ့သူဖြစ်ပါတယ်။သူမကိုကြိုလာတဲ့ကာခြံထဲဝင်လာတဲ့အချိန်မှာဥတိုက်ဆိုးကဝရန္တာကနေအကွယ်ပြီးကြည့်ပြီးတော့"အော်မအီမီတရေတစီနဲ့ကြုံရရင်တရင်ထူးရေးရအောင်လာတယ်လျှောက်ပြောနေသည်။ဘာတရေတစီမှမရှိဘူးလို့စိတ်ထဲကတွေးနေပြီးတော့များ"တကယ်တမ်းအကျွေးတွေပြိနေလို့သိန်းတရာကိုလိုချင်ရင်လိုချင်တယ်ပြောပေါ့ဒီလိုစိတ်ထဲကပြောပြီးတော့ပြုံးလိုက်ပါတယ်ဒေါ်အီမီရဲ့ကားအနောက်မှာကက်ဝင်လာတဲ့ကားထဲမှာတော့စိတ်ရောဂါကူဆီယာမောဦးသိန်းတန်ပါလာပါတယ်ကားမောင်းဝင်လာတဲ့ဦးသိန်းတန်ကိုကြည့်ပြီးတော့ဒီလူကစိတ်နယ်လွန်ဖြစ်ရက်တွေကိုလေ့လာနေတဲ့သူအဲ့လိုလေ့လာခြင်းလို့လာတာဆိုလဲဟုတ်ပြီအခုဟာငွေလိုချင်လို့လာတယ်လို့တဲ့တဲ့ကြီးပြောထားပါလားတော်တော်နားလည်ရခက်ပါလားဥတိုက်ဆိုးရဲ့စိတ်ထဲမှာထိုကဲ့သို့တွေးမိပါတယ်။အဲ့ဒီနောက်မှာထပ်ဝင်လာတဲ့ကားတစ်စီးပေါ်မှာတော့ဥတိုက်ဆိုးအကျိုးလွှတ်လိုက်တဲ့မောင်သိန်းဆန်နဲ့မတ်တန်ကြီးတို့ပါလာခဲ့ပါတယ်။မောင်သိန်းဆန်ဟာရှေ့နေတူဖြစ်ပြီးတော့မတ်တန်ကြီးကတော့ဥတိုက်ဆိုးရဲ့အရင်အိမ်ကြီးချင်းတစ်ယောက်ဖြစ်ပါတယ်။သူတို့နှစ်ယောက်ကားပေါ်ကဆင်းလာတဲ့အခါမှာဥတိုက်ဆိုးရဲ့စိတ်ထဲမှာတော့"အင်းမောင်သိန်းဆန်ခုလိုက်နေတဲ့အမှုကလည်းရှုပ်သား"လူတက်မှုမှာတရခံမပေါ်ဘဲနဲ့ဝိညာဉ်ကတက်သွားတယ်ဆိုတဲ့အချက်လက်တွေပဲတွေ့နေတယ်ဆိုလို့ငါ့အိမ်မှာတရေတစီလူနဲ့ဂျုံရင်တော့သူ့အမှုအတွက်အထောက်အကူဖြစ်နိုင်တယ်ဆိုပြီးရောက်လာတယ်ပေါ့ပြီးတော့တိန်ကြီးမင်းကတော့မိသားစုအဆင်မပြေလို့တိန်တရာသာရရင်အသက်ရှူချောင်ပြီဆိုတဲ့အတွေ့နဲ့ရောက်လာတာလားထိုကဲ့သို့တွေးနေပါတယ်ဧည့်သည်9ယောက်ခြံထဲရောက်ရှိပြီးချိန်မှာတော့အကျိုးလွှတ်လိုက်တဲ့ကားနှစ်စီးလည်းပြန်ထွက်သွားပြီအလိုလျောက်စနစ်တက်ဆင်ထားတဲ့ခြံတကားလည်းပြန်ပိတ်သွားပါတယ်။စောင်းတွင်းမို့လို့အလင်းရောင်လည်းစောစောပဲပျောက်ကွယ်သွားပါတယ်။ဧည့်သည်9ဦးလည်းအိမ်တကားဝါစီလျှောက်လာပြီးတော့
အိမ်ကြီးကိုစူးစမ်းလေ့လာပြီးတော့လိုက်ကြည့်နေပါတယ်။ဒီအချိန်မှာအိမ်တကမကြီးဟာလူအလျောက်ပွင့်လာပါတယ်။ဧည့်သည်တွေဟာအိမ်ခန်းကျဲတဲကိုဝင်လာပြီးတဲ့နောက်"အိုးတယောက်မှလည်းမတွေ့ပါလား"တော်တော်နှွေးထွေးတဲ့ကြိုဆိုမှုပဲ။ဒီလိုပြောလိုက်ပါတယ်။ဒီနောက်တော့ဦးသိန်းတန်ကကျွန်တော်တို့၅ယောက်ကတယောက်နဲ့တယောက်မသိကြဘူးပဲ။ဒီတော့အပြန်လှန်မိတ်ဆက်ရအောင်ဗျာ။ဒီလိုပြောပြီးဦးသိန်းတန်ကစတင်မိတ်ဆက်ပါတယ်။ဒီလိုမိတ်ဆက်နေကြချိန်မှာပဲဥတိုက်စုဟာအပေါ်ဒက်ကနေဆင်းလာပါတယ်။သူ့ရဲ့ဇနီးဖြစ်သူကတော့အပေါ်ဒက်မှာပဲကြံရစ်ခဲ့ပါတယ်။ကျေးဇူးပါတယ်ဗျာမိတ်ဆွေတို့။ကျွန်တော်ဖိတ်ကြမှုလက်ခံပြီးတာကျေးဇူးတင်ပါတယ်။ဒါနဲ့ခဏနေရစပြီးတော့အိမ်တကားအားလုံးအပီးပိတ်လိုက်ပါနော်။အပြင်ထွက်ဖို့အပေါက်တစ်ခုမှမရှိပါဘူး။မနက်6နာရီထိုးမှပဲတကားတွေပြန်ပွင့်ပါမယ်။ဒီလိုဥတိုက်စုကပြောတဲ့အခါမှာဥသိန်းနံကရီရီမောမောနဲ့ပဲဒီတော့ကျွန်တော်တို့ကတစေတရေတွေနဲ့ပါတီလေးလုပ်ရမှာပေါ့နော်ထိုးတို့ပြောလိုက်ပါတယ်ဒီနောက်မှာဥတိုက်ဆိုဟာဧည့်သည်9ယောက်ကိုအိမ်ကြီးအနှံ့စတင်ပြီးတော့လိုက်ပြပါတယ်ဒီအိမ်မှာဟိုးအရင်ကညီကို9ယောက်အသက်ခံခဲ့ရတယ်ဆိုတာဟုတ်လားဥတိုက်ဆိုဒေါ်အီမီကမေးလိုက်ခြင်းဖြစ်ပါတယ်ဒီအခါမှာဥတိုက်ဆိုကဟုတ်ပါတယ်အဲ့ဒါအပြင်တခြားလူသွေးမှုတွေဒီအိမ်ကြီးအနှံ့မှာဖြစ်ခဲ့သေးတယ်ဗျအများစုကတော့အင်ရှင်ကြီးကို9ယောက်တည်တာကိုပဲတည်ထားကြတာဒီလိုရှောက်ကြည့်နေရင်လည်းကိုဗလာနဲ့အသိန်ကြီးတို့ဟာအပေါ်ဒက်ကိုတက်သွားကြပါတယ်ဒီနောက်မှာကိုဗလာကမသိန်ကြီးနားကိုကတ်ပြီးတော့မသိန်ကြီးဘာလို့ဒီဖိတ်ကြားချက်ကိုလက်ခံလိုက်တာလဲဒီအခါမှာမသိန်ကြီးကဒီလိုပါပဲရှင်လို့ပြန်ပြောပြီးအကြောင်းရင်းကိုပြောလို့ရဟန်မရှိတဲ့အတွက်ကိုဗလာလည်းစကားလန့်လွှဲလိုက်ပါတယ်ဒါနဲ့အိမ်ထဲမှာမီးတွေလင်းနေတော့လေဘာမှထိတ်လန့်စရာမရှိပါဘူးဒီလိုပြောကြပြီးတဲ့နောက်မှာမတ်တိန်ကြီးလည်းဆက်လျှောက်သွားရင်ကိုဗလာနဲ့တက်တက်စီလမ်းကွဲသွားပါတယ်ဒီနောက်မှာသူမရဲ့အနောက်ကနေအတန်ကြားတဲ့အတွက်ကိုဗလာမှတ်ပြီးလှည့်ကြည့်တဲ့အခါမှာဦးတိုက်ဆူရဲ့ဇနီးဒေါ်ရှယ်လီဖြစ်လို့နေပါတယ်ဒေါ်ရှယ်လီကတိန်ကြီးကိုတေးချစွာကြည့်ပြီးတော့ဒီလိုလာဖို့ဖိတ်တာဘာလို့လဲအော်ဒေါ်ရှယ်လီဦးတိုက်ဆူကသူ့မန်နေဂျာနဲ့တဆင်ဖိတ်ခိုင်းတာပါအဲ့တော့ဒီမှာတညအလုံးဖြတ်တန်းနိုင်ရင်သိန်းတရာပေးမယ်လို့ပြောတယ်ပေါ့လေဟုတ်လားဟုတ်ပါတယ်ကောင်းပါပြီဒါနဲ့မင်းနာမည်ကသိန်းကြီးနော်အဲ့ဒီတော့သိန်းကြီးမင်းတယောက်တည်းခုလိုအိမ်ထဲရှောက်မသွားပါနဲ့ဒီတအိမ်လုံးကအန္တရာယ်ရှိတယ်မင်းအတွက်ရောငါတို့အားလုံးအတွက်ရောပေါ့ဒီလိုပြောပြီးတော့ဒေါ်ရှယ်လီကလှည့်ထွက်သွားပါတယ်ဒီလိုလှည့်ထွက်သွားပြီးတဲ့အခါဒေါ်ရှယ်လီဟာစင်းကြံရှောက်လာမှာကိုဗလာနဲ့စုံပါတယ်အော်ရှင်ကကိုဗလာထင်တယ်ဒေါ်ရှယ်လီကဒီလိုမေးတဲ့အခါမှာဟုတ်ပါတယ်ဗျအော်ဒါနဲ့ကျွန်တော်ဒီညနေရမယ့်အခန်းကဘာမှလည်းမသိဘူးဒီလိုပြန်ပြောတဲ့အတွက်ဒေါ်ရှယ်လီကကိုဗလာကိုသူတဲရမယ့်အခန်းကိုလိုက်ပို့ပါတယ်အခန်းနဲ့ရောက်တဲ့အခါမှာကိုဗလာကဒါနဲ့ဒေါ်ရှယ်လီအသက်ကတော်တော်ငယ်ဦးမယ်နော်ဒီလိုမေးလိုက်ပါတယ်ဒီအခါမှာဒေါ်ရှယ်လီကဟုတ်ပါတယ်ကျမဥတိုက်ဆိုးထက်ကိုအသက်ထက်ဝက်လောက်ငယ်ပါတယ်ဒါနဲ့ရှယ်လီလို့ပဲခေါ်ပါ။အော်ဟုတ်ကဲ့ပါရှယ်လီ။တခုလောက်မေးပြစီ။ဘာလို့များခင်ဗျားတို့လင်မယားကဧည့်သည်9ယောက်ကိုအလောင်းစားပုံစံနဲ့ဖိတ်တာလဲဗျ။ကိုဗလာကမေးတဲ့အခါမှာရှယ်လီကဒါဟာဧည့်သည်ဖိတ်တာလည်းမဟုတ်ဘူး။လောင်းကစားလည်းမဟုတ်ဘူး။ကျမယောက်ျားမှာအစီအစဉ်တစ်ခုခုရှိလိမ့်မယ်။ဘာလဲဆိုတာကျမလည်းမသိဘူး။နောက်ပြီးတော့ရှင်သိမလားတော့မပြောတတ်ဘူး။ကျမဦးတိုက်ဆူရဲ့လေးအောင်မြောက်ဇနီးလေ။သူ့ရဲ့ပထမဆုံးမိန်းမကထူးထူးဆန်းဆန်းအမြဲပျောက်ဆုံးသွားတယ်။နောက်ထပ်မိန်းမနှစ်ယောက်လုံးလည်းငငယ်ရွယ်ရွယ်နဲ့တည်သွားကြတယ်။ကျမတော့သူတို့လိုမဖြစ်ချင်ဘူး။ရှင်လဲသတိတော်ထားပါ။သူ့မှာဘာအကျံစီရှိလဲမသိနိုင်ဘူး။ဒီလိုသတိပေးပြီးတော့ဒေါ်ရှယ်လီလည်းအခန်းထဲကနေပြန်ထွက်သွားပါတယ်။သူ့မှာအခန်းထဲကပြန်ထွက်သွားချိန်မှာလေကားကနေတက်လာတဲ့အရိတ်တစ်ခုကိုတွေ့လိုက်ရတဲ့အခါမှာဥတိုက်ဆူမှန်သိတဲ့အတွက်သူ့မရဲ့အိတ်ခန်းကိုအမြန်ပြန်ပြေးဝင်သွားပါတယ်။ပြီးတဲ့နောက်မှာမှန်တင်ကုန်ရှေ့ထိုင်ပြီးတော့အလှပြင်ဟန်ပြုတ်နေပါတယ်။ဥတိုက်ဆိုးကအခန်းထဲဝင်လာပြီးတော့ရှယ်လီအခုထိအလှပြင်လို့မပြီးသေးဘူးလား။၁၂နာရီထိုးလို့ရှိရင်အားလုံးဧကန်ထဲမှာစုံရမယ်နော်။ဒီအခါမှာရှယ်လီကကျမမစင်းကျင်တော့ဘူး။ကျမအိပ်ပဲအိပ်ချင်တယ်။ဒီလိုပြောတဲ့အခါမှာဥတိုက်ဆိုးကဒေါ်ရှယ်လီရဲ့စပင်ကိုခက်ကြမ်းကြမ်းဆုပ်ကင်လိုက်ပြီးတော့၁၂နာရီထိုးတော့မယ်။မြမြလို့ထိုကဲ့သို့ပြောလိုက်ပါတယ်ဒီအခါမှာဒေါ်ရှယ်လီလည်းဟုတ်ကဲ့လို့ပဲပြန်ပြောလိုက်ရပါတယ်
ပြီးတဲ့နောက်မှာဦးတိုက်စုဟာအခန်းထဲကနေပြန်ထွက်သွားပါတယ်။ည12နာရီထိုးချိန်မှာတော့ဧည့်သည်9ယောက်စလုံးဟာဧကမ်းမာနဲ့စူးစိလိုက်ပါတယ်။ဒေါ်ရှယ်လီလည်းဧကမ်းမာနဲ့ရောက်လာပါတယ်။ဦးတိုက်စုလည်းသူ့ရဲ့ဇနီးကိုဧည့်သည်တွေနဲ့မိတ်ဆက်ပေးပါတယ်။ဒီနောက်မှာတော့ဦးတိုက်စုကမိတ်ဆွေတို့ကိုပြောချင်တာကဒီအိမ်ကြီးမှာညာလုံးပေါက်နေတာကျွန်တော်အတွက်လည်းဒါပထမဆုံးပါပဲ။တကယ်လို့များတရေတစီတွေလက်ချက်နဲ့သာကျွန်တော်တည်သွားခဲ့မယ်ဆိုရင်တော့ခင်ဗျားတို့ရမယ့်ငွေတွေကိုကျွန်တော်ရှေ့နေကပေးပါလိမ့်မယ်။နောက်ပြီးတော့ကျွန်တော်အခွင့်အရေးတစ်ခုပေးခြင်းသေးတာကခုနေခင်ဗျားတို့ဒီကစားပွဲကထွက်ပြီးလှည့်ပြန်မယ်ဆိုရင်အချိန်ရသေးတယ်နော်။တစ်ခေါက်ထပ်စဉ်းစားဖို့အခွင့်အရေးထပ်ပေးတာပါ။ဥပိုက်စုကထိုးထိုးပြောလိုက်ပါတယ်။ဒီအခါမှာဧည့်သည်တွေလည်းနှုတ်ဆက်ပြီးနေပါတယ်။ကောက်ပါပြီ။ဒါဆိုပြန်မဲ့လူမရှိဘူးဆိုတော့ဒီညကိုကျွန်တော်တို့ခုနှစ်ယောက်အတူတူဖြတ်သန်းကြတာပေါ့ဗျာ။ဒီနောက်တော့ဥတိုက်စုဟာအခန်းဗီဒီယိုတဲကနေတစ်တာငယ်လေးခုနှစ်ခုကိုထုတ်ယူပြီးစပွဲပေါ်တင်လိုက်ပါတယ်။တစ်တာအသေးလေးတွေဟာအကုန်လုံးလူသေးထဲတဲ့အခေါင်းပုံစံတွေဖြစ်ပါတယ်။အဖုံးတွေကိုဖွင့်လိုက်တဲ့အခါမှာတော့အထဲမှာပစ္စတိုတနက်တလက်စီရှိနေပါတယ်။ဒါကိုမြင်တော့အားလုံးအံ့အားတင်သွားကြပြီးတင်ကြီးကတော့အလွန်ပဲထိတ်လန့်သွားပါတယ်။ဒီတနက်လေးတွေကကြည်ဖြည့်ပြီးသားပါ။ခင်ဗျားတို့ရောကျွန်တော်တို့လင်မယားအတွက်ရောအရေးအကြောင်းသုံးလို့ရအောင်တယောက်တလက်စီစီစဉ်ထားတာမပြစ်တတ်ဘူးဆိုကျွန်တော်ပြမယ်ဒီမှာကြည့်ထို့သို့ဆိုပြီးဥတိုက်ဆိုကပစ္စတိုတလက်ကိုမောင်းတင်ပြီးပြစ်ပြပါတယ်တင်ကြီးကတော့ကျမပြန်တော့မယ်ဒီမှာဆက်မနေနိုင်တော့ဘူးဒီလိုပြောတဲ့အခါမှာမရတော့ဘူးတင်ကြီးခုလေးနေမယ်တကားတွေအားလုံးအပြီးပိတ်ပြီးသွားပြီမနေ့6နိုင်ပြန်ပွင့်လိုက်မယ်ကျွန်တော်လည်းအဲ့ဒီမတိုင်ခင်အထိဖွင့်ပေးလို့မရတော့ဘူးထိန်းချုပ်တဲ့ remote ခလုတ်တွေကိုတကားအကုန်မပိတ်ခင်လေးရပဲကျွန်တော်ချက်အပြင်ဖွင့်ပေးလိုက်ပြီဗျာဒီတော့ပြန်မှုမတွေးပါနဲ့တော့တင်ကြီးဒီလိုပြောတဲ့အခါမှာတင်ကြီးလည်းခေါင်းငိုက်ဆိုင်ကြသွားပါတယ်ဒီနောက်တော့ဥတိုက်ဆူဟာပစ္စတိုတနက်ကလေးတွေကိုတယောက်ချင်းစီလိုက်ပေးပါတယ်ဒီအခါမှာရှေ့နေမောင်သိန်းဆန်ကဒီတနက်ကအရေးကြောင့်ရှိရင်သုံးဖို့ဆိုတော့တရေတစီတွေကိုတနက်နဲ့ပြစ်လို့ဘာမှမထူးဘဲကိုဗျဘာဖြစ်လို့များဆောင်းခိုင်းထားသေးတာလဲဒီလိုမေးတဲ့အခါမှာဥတိုက်ဆူဟာဘာမှမဖြေဘဲပြုံးယုံပြုံးနေပါတယ်ဒီနောက်တော့ဥတိုက်ဆူနဲ့သူ့ရဲ့ဇနီးဟာသူတို့ရဲ့အခန်းကိုပြန်သွားကြပါတယ်ကျန်တဲ့သူတွေလည်းအခန်းကိုစီပြန်သွားကြပြီးတော့ကိုဗလကတော့ဧကန်းထဲမှာထိုင်ရက်ရှိနေပါတယ်ခဏကြာမှပဲလှေကားထိတ်ကနေအော်သံနဲ့အတူစူးစူးညံ့ညံ့အတန်ကြောင့်ကိုဗလလည်းလှေကားပေါ်အမြန်ပြေးတက်သွားပါတယ်ဒီအခါမှာသူတွေ့လိုက်ရတာကတော့လှေကားထိတ်မှာအပေါ်ထုတ်တန်းကနေကျိုးဆွဲချသိနေတဲ့ဒေါ်ရှယ်လီကိုတွေ့လိုက်ရပါတယ်ဆရာဝန်ဦးသိန်းတန်လည်းရောက်ရှိလာပြီးတော့ဒေါ်ရှယ်လီကိုအောက်ဆွဲချပြီးဦးသိန်းတန်အခန်းထဲကကတင်းပေါ်ကိုပို့လိုက်ကြပါတယ်ဒေါ်ရှယ်လီကအသက်မရှိတော့ပြီပဲဖြစ်ပါတယ်ဥတိုက်ဆိုလည်းအပြေးအလွှားနဲ့ဥသိမ့်တန်အခန်းထဲကိုရောက်လာပါတယ်စိတ်မကောင်းပါဘူးဥတိုက်ဆိုခင်ဗျားမိန်းမအသက်မရှိတော့ဘူးလှေကားထိတ်မှကျိုးဆွဲချပြီးတည်သွားတယ်ဥတိုက်ဆိုလည်းစိတ်မကောင်းစွာနဲ့ပဲသူ့ရဲ့ဇနီးကိုစိုက်ကြည့်နေပါတယ်ဒီနောက်တော့ဥသိမ့်တန်ကဒီအိမ်ကြီးထဲမှာဘလို့တွေဖြစ်နေတာလဲဥတိုက်ဆိုခင်ဗျားဇနီးကဘလို့ဖြစ်လို့သူ့ကိုသူတည်ချောင်းကြံနေထင်လဲဥတိုက်ဆိုလည်းဘာမှပြန်မပြောနိုင်ပြီဒီနောက်တော့သူတို့အားလုံးဧကန်းထဲမှာစုပြီးထိုင်လိုက်ကြပါတယ်တင်ကြီးကတော့ထိတ်လန့်နေတာမို့အခန်းတကားပိတ်ပြီးတော့ဧကန်းထဲမှာပဲနေခဲ့စေပါတယ်ဧကန်းမှာလည်းထိုင်ပြီးကြတဲ့နောက်မှာဥတိုက်ဆိုကကျွန်တော်တခုလောက်မေးပြရစီကိုဗလကျွန်တော်မိမကြိုးဆွဲချတည်တာကိုခင်ဗျားအရင်ဆုံးတွေ့တာနော်ဘလို့ပုံစံတွေ့တာလဲကိုဗလကိုမေးလိုက်ပါတယ်ဒီအခါမှာကိုဗလကဒီလိုပါဗျဥတိုက်ဆိုလေကားထိတ်ကအော်တန်ကြားလို့ကျွန်တော်အမြန်သွားကြည့်တယ်။လေကားလက်ရံမှာကြိုးစားတစ်ဖက်ကိုချီပြီးတော့ကြံတဲ့ကြိုးစားတစ်ဖက်ကိုတော့ထုတ်တန်းပေါ်ကနေကြော်ချထားတယ်။အဲ့ဒီချထားတဲ့ကြိုးကိုဂွင်းလျှောလုပ်ပြီးတော့လက်ဘင်းမှာစွပ်ပြီးတက်သေးတာ။ပြီးတော့ဦးသိန်းနဲ့လည်းရောက်လာတော့ကျွန်တော်တို့နှစ်ယောက်အတူအောက်ချပြီးတော့ဦးသိန်းနဲ့အခန်းကိုခေါ်ခဲ့တာပဲ။ဘာဖြစ်လို့လဲဗျ။ကျွန်တော်မိမသူ့ကိုယ်သူတက်သေးတယ်လို့ကျွန်တော်မထင်ဘူး။အသက်ခံရတယ်လို့ပဲထင်တယ်။ခင်ဗျားတို့တွေတည်းကတယောက်ယောက်သူ့ကိုတက်လိုက်တယ်လို့ထင်တယ်။ဥတိုက်ဆိုးကဒီလိုပြောတဲ့အခါမှာဆရာဝန်ဥသိမ့်နံကဒီမှာဥတိုက်ဆိုးဒေါ်ရှယ်လီရအသက်ခံရတာဆိုရင်ဖြစ်နိုင်ခြေအရှိဆုံးတရားခံခင်ဗျားပဲဗျကျုပ်တို့မဟုတ်ဘူးကျုပ်တို့9ယောက်စလုံးကသစိမ့်တွေတာမန်ထက်ကိုရင်းနှီးတဲ့ပတ်သက်မှုဘာမှမရှိဘူးခင်ဗျားကသူ့ယောက်ျားဘလို့ပဲတွေ့ဒေါ်ရှယ်လီသာအသက်ခံရတယ်ဆိုရင်အဖြစ်နိုင်ဆုံးတရားခံခင်ဗျားပဲဗျဒီအခါမှာရှေ့နေမောင်သိန်းဆန်ကဒီတော့ကျွန်တော်တို့ရဲခေါ်လိုက်တာအကောင်းဆုံးပဲမဟုတ်လားထို့သူဝင်ပြောပါတယ်ရဲခေါ်တာကတော့ဟုတ်ပါပြီတကားအကုန်လုံးကအသေးပိတ်ပြီ
အပြင်ဘက်ကနေတမဏိတွေနဲ့တကားတွေကိုကာရန်ထားတာရဲတွေလာလဲမနဲ့6နိုင်ကြီးတကားပြန်ပွင့်တဲ့အချိန်ထိစောင့်ရမှာပဲခုကအဝေးကြီးလို့သိတယ်လေဥတိုက်ဆိုကထိုကဲ့သို့ပြန်ပြောလိုက်ပါတယ်ဒီအခါမှာဒေါ်အီမီကဒါဆိုဘယ်လိုလုပ်ကြမလဲတကယ်လို့လူသက်သမားကျမတို့တွေကတယောက်ဆိုရင်ကျမတို့အတွက်မလုံခြုံဘူးတိတ်လည်းစိတ်မပူပါနဲ့ဒေါ်အီမီကျွန်တော်တို့အချင်းချင်းကာကွယ်လို့ရပါတယ်ဒီနောက်တော့ရှေ့နေမောင်သိန်းဆန်ကဒီလိုလုပ်တာပေါ့ကျွန်တော်တို့ရေကိုယ့်အခန်းထဲကနေဘယ်မှမထွက်ပဲတကားချက်ထိုးပြီးနေမယ်လေအပြစ်မရှိတဲ့သူကတော့ကိုယ့်အခန်းထဲကိုမိုးလင်းထိနေနေမှာပဲထွက်เสียအကြောင်းမရှိဘူးလူသက်သမားကတော့မနဲ့မိုးလင်းထဲထိထိုင်မဆောက်မယ်နဲ့အခန်းထဲကထွက်မှာပဲအဲ့ဒါမကောင်းဘူးလားကိုကာကွယ်ဖို့ကတနက်တလက်စီလည်းရှိနေကြတာပဲလေကိုယ့်အခန်းထဲမှာကိုမိုးလင်းထိထိုင်ကြရုံပေါ့ဗျာမောင်သိန်းဆန်ပြောတဲ့အကျံစီကလက်ခံနိုင်တဲ့အတွက်အားလုံးသဘောတူကြပါတယ်ဒီနောက်တော့အားလုံးကိုအခန်းကိုအသီးသီးပြန်ဝင်ကြပြီခဏအကြာမှာတော့ကိုဗလာဟာတိတ်တိတ်လေးနဲ့သူ့ရဲ့အခန်းထဲကနေပြန်ထွက်လာပြီးတင်ကီရဲ့အခန်းတကားကိုခောက်ပါတယ်အတန်တိုးတိုးနဲ့ပဲမတင်ကီကျွန်တော်ကိုဗလာပါဒီအခါမှာတကားပွင့်လာပြီးကိုဗလာလည်းအခန်းထဲဝင်လိုက်ပါတယ်မတင်ကီကျွန်တော်ကတော့ဥတိုက်ဆူလုံးဝစိတ်မချဘူးသူ့မိမကိုလည်းသူတတ်တာဖြစ်ဖို့များတယ်ဒီအခါမှာတင်ကီကဟုတ်လောက်တယ်ကိုဗလာကျမလည်းကြောက်တာလွယ်ပြီးဘာမှမစဉ်းစားတတ်အောင်ပဲဒီအိမ်ကြီးတဲ့ကနေအမြန်ပြန်ထွက်ချင်တာပဲသိတယ်ထိုကဲ့သို့ပြန်ပြောပါတယ်ဒီအခါမှာကိုဗလာကဒီအိမ်ကြီးတဲ့ကနေထွက်တဲ့အပေါက်ရှိလို့ရှိမှာပါကျွန်တော်ရအောင်ရှာကြည့်မယ်တွေ့တာနဲ့ကျွန်တော်မတင်ကီကိုပြန်လာခေါ်မယ်အခုအခန်းတကားကိုချက်ထိုးပြီးတော့တတိထားပြီးတော့နေပါမတင်ကီဒီလိုပြောပြီးကိုဗလာလည်းအခန်းထဲကပြန်ထွက်သွားပါတယ်တင်ကီလည်းသူမရဲ့အခန်းထဲမှာအားငယ်စွာနဲ့ထိုင်နေရင်းတမဏိတိုင်တွေအပြင်ကနေကာယံထားတဲ့ပရင်းပေါက်ကိုမျက်နှာမူပြီးကြည့်နေပါတယ်။ဒီအချိန်မှာပရင်းပေါက်ရဲ့တမဏိချောင်းတွေကြားကနေကျိုးတချောင်းဟာမွေးတကောင်ကဲ့သို့တလူလူတလွန်လွန်နဲ့ဝင်လာပြီးတော့ကြမ်းမြင်ပေါ်လျှော့တိုက်လာနေပါတယ်။တင်ကီလည်းအံ့အားသင့်စွာကြည့်နေတော့မှပဲသူမရဲ့ခြေထောက်ကိုထိုကျိုးကလာပြီးရစ်ပတ်ပါတော့တယ်။ပရင်းပေါက်တန်တိုင်တွေကြားကနေပြီးတော့ဒေါ်ရှယ်လီရဲ့ပုံသဏ္ဍာန်ကိုမထင်မရှားမြင်ရတဲ့အခါမှာတော့တင်ကီလည်းအလန့်တကြားအော်လိုက်ပါတယ်။ဒီအခါမှာကျိုးကလည်းခြေထောက်ကိုရစ်ပတ်ထားရကနေပြေလျော့သွားပြီးတော့နောက်ပြန်ဆုတ်သွားပါတယ်။ဒါနဲ့ပဲတင်ကီလည်းသူမရဲ့အခန်းကနေအလန့်တရာအောက်ကိုပြေးဆင်းပါတော့တယ်။တင်ကီနဲ့အခန်းချင်းကပ်နေတဲ့ဆရာဝန်ဦးသိန်းတန်လည်းအတန်ကြားလို့သူ့ရဲ့တနက်ကိုယူပြီးအခန်းပြင်ထွက်လိုက်ပါတယ်။ပြီးတဲ့နောက်မှာဦးတိုက်ဆိုးရဲ့အခန်းကိုတကားသွားခောက်ပါတယ်။ဦးတိုက်ဆိုးကတကားဖွင့်လိုက်တဲ့အခါမှာဦးသိန်းတန်ကဦးတိုက်ဆိုးရေစူးစူးညံ့ညံ့နဲ့လှေကားကနေဧခန်းမှာလည်းပြေးဆင်းတဲ့အတန်ကြားတယ်။ဘာဖြစ်တာလဲမသိဘူးကျွန်တော်နဲ့ခင်ဗျာသွားကြည့်ရင်ကောင်းမယ်ဒါနဲ့ဥတိုက်ဆိုအောက်ဆင်းတဲ့လှေကနှစ်ခုရှိတယ်မလားတယောက်တနေရာစီခွဲပြီးဆင်းရအောင်ဒီအခါမှာဥတိုက်ဆိုကအရှိတ်လှေကကဆင်းသွားပြီးတော့ဥသိန်းတန်ကတော့အနောက်လှေကကနေဆင်းဟန်ပြုတ်ပြီးတဖန်ပြန်၍ဥတိုက်ဆိုရဲ့အခန်းထဲကိုတိတ်တိတ်လေးပြန်ဝင်လာပါတယ်ဒီနောက်မှာတော့အခန်းထဲကဂရင်ပေါ်မှာရှိနေတဲ့ဒေါ်ရှယ်လီရဲ့အလောင်းအနီးကိုတိုးကပ်သွားပြီးတော့ဒီကိစ္စပြီးတော့မှာပါအခြေရဲ့ခဏတော့တီးခံလိုက်ပါဦးဒီလိုပြောတဲ့အခါမှာဒေါ်ရှယ်လီဟာညလုံးပွင့်လာပြီးတော့ဦးသိန်းတန်ကိုပြုံးပြပါတယ်တေဟန်ဆောင်ရတာတကယ်မလွယ်ဘူးရှင်ဒေါ်ရှယ်လီကဒီလိုပြောတဲ့အခါမှာအော်ခဏကြာဆိုပြီးတော့မှာပါရှယ်လီရဲ့တင်ကြီးကိုသူတောက်ရည်တဲ့ဆေးခတ်ထားတော့ကြောင်ချောက်ချားဖြစ်နေပြီခုလည်းတနက်ကင်ပြီးအောက်ပြေးဆင်းသွားတယ်တိုက်ဆိုးဆိုတဲ့ကောင်ကတော့ဧကန်းကိုလွှတ်လိုက်ပြီတင်ကြီးကတော့ကြောင်ချောက်ချားနဲ့မဲမဲမြင်ပြစ်တော်မှာခဏစောင့်နေချိန်နေသွားကြည့်မယ်ခုကြံတဲ့သူတွေကမင်းကိုတိုက်ဆိုးတတ်တယ်လို့ထင်နေကြတယ်ခုလဲတင်ကြီးကသာတိုက်ဆိုးကိုတနက်နဲ့ပြင်ရင်တော့ဟိုကတခုခုလှုပ်လို့ကောင်မလေးကြောက်ပြီးပြစ်တယ်ပဲထင်ကြမှာတို့အစီအစဉ်ကအချိန်နေကောင်းတယ်ပြီးတော့မှာပါခဏနေကင်နော်ဒီလိုပြောပြီးတော့ဧကန်းဘက်ကိုဦးသိန်းတန်လည်းထွက်သွားပါတယ်ဒီအချိန်မှာတင်ကြီးဟာဧကန်းမကြီးကနေပြီးတဆင့်ချမင်းစားခန့်မကိုတကားဖွင့်ပြီးတနက်ကင်လည်းကြောက်ကြောက်နေပဲဝင်ရောက်သွားပါတယ်ဥတိုက်ဆိုးဟာလည်းအောက်ကိုဆင်းလာပြီးဧခမ်းမမှာဘသူမှမတွေ့တာကြောင့်ထမင်းစားခန့်ဘက်ကိုလာပြီးတော့တကားဖွင့်လိုက်တဲ့အခါမှာတင်ကြီးလည်းအလန့်တကြားနေပဲဥတိုက်ဆိုးကိုတနက်နဲ့ချိန်လိုက်ပါတယ်မတင်ကြီးကျွန်တော်ဥတိုက်ဆိုးလေတနက်ကြီးချထားပါဗျဒါပေမဲ့လည်းစိတ်ကြောင်ချောက်ချားဖြစ်နေတဲ့တင်ကြီးကဥတိုက်ဆိုးကိုတနက်နဲ့ပြက်လိုက်ပါတယ်ဒိုင်းကနေတနက်တန်နဲ့အတူဥတိုက်ဆိုးလည်းလဲကျသွားပါတယ်ဧကန်းနဲ့ရောက်လာတဲ့ဦးသိန်းတန်ဟာတနက်တန်ကြားတာနဲ့ပဲသူစီစဉ်တယ်လို့ဖြစ်လာပြီးဆိုပြီးပြုံးမိပါတယ်။ဒါနဲ့ပဲထမင်းစားခန့်ဘက်ကူးလာတဲ့အခါမှာတင်ကီကိုမတွေ့ရတော့ပဲ
လဲကျနေတဲ့ဥတိုက်ဆိုးကိုတွေ့ရပါတယ်။ဒါနဲ့ပဲဥတိုက်ဆိုးကိုကက်လျက်စတူကန်ကိုဆွဲယူသွားပြီးချန်းခင်းကမြေအောက်တကားတစ်ဖွဲပြုတ်လုထားတဲ့အခင်းတကားတစ်ချက်ကိုဖွင့်လိုက်ပါတယ်။ထိုတကားအောက်ထဲမှာတော့အက်ဆစ်တွေကိုရေကန်တစ်ဖွဲပြုတ်လုထားတဲ့အက်ဆစ်ကန်ကြီးရှိလို့နေပါတယ်။အိမ်ကြီးဟာအလွန်ပဲကြီးမားလို့နဲ့အတွက်အောက်ထပ်ကတနက်တန်ကိုအပေါ်ဘက်ကနေတည့်တည့်မြတ်သာကြားနိုင်ပါတယ်။တနက်ကန်ကိုနားဆွင့်နေတဲ့ဒေါ်ရှယ်လီကတော့တိတ်တိတ်လေးအခန်းထဲကထွက်လာပြီးအောက်ထပ်ကိုဆင်းလာခဲ့ပါတယ်။အောက်ထပ်ဧကန်ထဲမှာဘာမှမတွေ့ရတဲ့အတွက်ထမင်းစားခန်းမှအနီးကိုချင်းကပ်သွားပါတယ်။ထမင်းစားခန်းထဲမှာလည်းဘာမှမတွေ့ရပြန်တဲ့အတွက်ကြောင့်ကက်လျက်စတူကန်တကားကိုဖွင့်ပြီးအထဲဝင်လိုက်တဲ့ခဏမှာတကားဟာအလိုအလျောက်ပြန်ပိတ်သွားပါတယ်။ဒီအချိန်မှာပဲကျန်းကင်းမှာတကားလှန်ပြီးဖွင့်လာတဲ့အက်ဆစ်ကန်ကိုတွေ့ရတဲ့အတွက်ကြောင့်ဒေါ်ရှယ်လီလည်းကန်အနီးကိုတိုးကပ်သွားပါတယ်။သူမကြည့်နေတော့မှာပဲကန်ထဲကနေပြီးတော့အယိုးကြောက်တစ်ခုပါဥကောင်းခွန်ကနေစပြီးတဖြည်းဖြည်းပေါ်လာခဲ့ပါတယ်နောက်ဆုံးတော့အယိုးကြောက်ကောင်ကြီးဟာဘောင်ပေါ်တက်လာပါတော့တယ်ဒေါ်ရှယ်လီလည်းပြန်ထွက်ဖို့ကြိုးစားပြီးမယ်တကားကဖွင့်လို့မရတော့ပဲဖြစ်နေပါတယ်အယိုးကြောက်ကောင်ကြီးကဒေါ်ရှယ်လီအနီးကိုတိုးလာပြီးတော့မင်းအခုငါပိုင်သမျှအားလုံးငါအသက်ကိုရသွားပြီပဲတော်တော်ကြေနပ်နေလားမင်းကိုငါအသက်ရှင်ခွင့်ပေးမယ်လို့ရောထင်နေလားငါနဲ့လိုက်ခဲ့ထိုကဲ့သို့ပြောပါတယ်ဒီအခါမှာဒေါ်ရှယ်လီလည်းအလန့်တကြားနဲ့နောက်ပြန်ဆုံရင်အက်ဆစ်ကန်လေးကိုပြုတ်ကျသွားပါတယ်။ဒေါ်ရှယ်လီဟာအသားတွေကြွေကျပြက်စီပြီးခဏချင်းပဲအယိုးကြောက်ဘဝကိုပြောင်းသွားပါတယ်။ဒီတစ်ခါဟာတော့ဒေါ်ရှယ်လီအတွက်တကယ်ကိုပဲသေမင်းနဲ့တွေ့ဆုံလိုက်ရတာပဲဖြစ်ပါတယ်။ဒေါ်ရှယ်လီပြုတ်ကျသွားပြီးချိန်မှာစီပန်းကြီးတစ်ခုနောက်ကနေပြီးတော့ဥတိုက်ဆူထွက်လာပါတယ်။သူ့ရဲ့ကိုယ်ပေါ်မှာတော့ကျိုးရှစ်ချောင်းကန်ကိုရစ်ဘိန်းနဲ့ထိန်းလို့ရအောင်လုပ်ထားတဲ့ကိရိယာလေးတစ်ခုကိုလွှဲထားပါတယ်။အဲ့ဒီကြိုးတွေဟာတံမဏိကြိုးပါလေးတွေဖြစ်ပြီးတော့ရုတ်တရက်အပြင်လုံးဝမမြင်နိုင်ပဲတေချာအနီးကပ်ကြီးမှမြင်ရတဲ့ကြိုးတွေဖြစ်ပါတယ်။ကန်ထဲကအယိုးကြောက်ကြီးကိုဒီကြိုးတွေနဲ့ရုတ်သေးရုတ်သဖွယ်ဥတိုက်ဆူကထိန်းချုပ်ပြီးဒေါ်ရှယ်လီကိုခြောက်လှန့်ခဲ့ခြင်းဖြစ်ပါတယ်။နှုတ်ဆက်တဲ့ရှယ်လီရေမင်းစီစဉ်ခဲ့တာတော့တိတ်ကောင်းပါတယ်။ဒါပေမဲ့မင်းတို့အစီအစဉ်တွေကတေလူဖြစ်တဲ့ငါအသက်ရှင်ပြီးတော့လူသက်သမားတွေဖြစ်တဲ့မင်းနဲ့တိမ့်တန်ရတော့ခုတော့တေရပြီပေါ့။ဥတိုက်ဆိုးကဒီလိုပြောပြီးပြုံးနေပါတယ်။စောစောကဥတိုက်ဆိုးခြောက်လန့်ခဲ့တဲ့အယိုးကြောက်ဟာဥသိမ့်တံပဲဖြစ်ပါတယ်။တကယ်ကဥတိုက်ဆိုးပေးထားတဲ့တနတ်တွေအကုန်လုံးဟာဗလာကြီးတွေပဲဖြစ်ပါတယ်။တင်ကြီးတနတ်နဲ့ပြစ်တဲ့အခါဘာမှမဖြစ်ပေမဲ့ဥတိုက်ဆိုးကတော့လဲကျသိဆုံးဟန်ဆောင်ခဲ့ပါတယ်။ဥတိုက်ဆိုးကိုတင်းနေပြီးအထင်နဲ့ဥသိမ့်တံကခပ်ပော့ပော့ပဲအက်ဆစ်ကန်နဲ့ပစ်ချဖို့လုပ်ပြင်မယ်။ဥတိုက်ဆိုးကပဲအလစ်မှဥသိမ့်တံကိုတွန်းချခဲ့ခြင်းဖြစ်ပါတယ်။ဒီအချိန်မှာတင်ကြီးဟာလဲကိုဘလနဲ့ဆုံသွားပြီးတော့သူတို့နှစ်ယောက်ဟာအပေါ်ဘက်ကမောင်သိန်းစံနဲ့ဒေါ်အေမီတို့ကိုသွားခေါ်ပြီးအိမ်ကြီးကနေထွက်ဖို့အတွက်ကြိုးစားနေကြပါတယ်။တင်ကြီးရဲ့တနတ်ကိုတော့ကိုဘလကအမြန်သိမ်းယူထားပြီးတင်ကြီးဟာလဲသတိပြန်ဝင်နေပြီဖြစ်ပါတယ်။ဒီအချိန်မှာတင်ကြီးကကျမအောက်ထပ်မှာဥတိုက်ဆူတနတ်နဲ့ပြစ်ခဲ့မိတယ်။ဒီလိုပြောတဲ့အတွက်သူတို့ဟာအောက်ထပ်ကဥတိုက်ဆူရှိရာကိုအမြန်လာကြပါတယ်။ရောက်တဲ့အခါမှာတော့ဥတိုက်ဆူကိုအသက်ရှင်လျက်တွေ့ကြရတဲ့အတွက်အားလုံးအံ့အားသင့်သွားကြရပါတယ်။ဒီနောက်တော့ဥတိုက်ဆိုးကမိတ်ဆွေတို့အခုလိုဖိတ်ကြားဖို့စီစဉ်တာကကျွန်တော်မိမရဲ့အစီအစဉ်ပါ။တကယ်ကသူမနဲ့ဥသိမ့်တန်နဲ့ပေါင်းပြီးကျွန်တော်တတ်ဖို့အကွက်စင်နာကြတာပဲ။ကျိုးဆွဲချတီဟန်ဆောင်ပြီးနောက်တော့ဥသိမ့်စံနဲ့ဆက်မြုပ်ပြီးနေကြမယ်ပုံပေါ့ဗျာ။ဒါပေမဲ့ကျွန်တော်ကသူတို့ကိုလက်ဥမှုယူလိုက်နိုင်တယ်ဗျာ။ခုတော့ကျွန်တော်အက်ဆစ်ကန်နဲ့ပစ်ချပြီးတတ်မဲ့နှစ်ယောက်စလုံးအဲ့ဒီကန်လေးကိုရောက်သွားကြပါပြီ။ဘာပဲဖြစ်ဖြစ်ကျွန်တော်ကဥပဒေရဲ့ဆုံးဖြတ်ချက်အတိုင်းနားခံပါပါ။ကျွန်တော်အပြစ်ရှိမရှိကိုတရားဥပဒေအရဆုံးဖြတ်လိမ့်မယ်။ဒီလိုပြောပြီးတော့ဥတိုက်ဆိုလဲတယ်လီဖုန်းရှိရာကိုသွားပြီးရဲစခန်းကိုဖုန်းဆက်အကြောင်းကြားလိုက်ပါတယ်။မကြခင်မှာပဲမနက်6နာရီထိုးပြီးရဲကားတွေဟာလဲဥတိုက်ဆိုရူချန်ကြီးရှိရာကိုရောက်လာကြပါတော့တယ်။ဟုတ်ကဲ့ပါခင်ဗျာဒီတစ်ပတ်တောက်ကြညာရဲ့တောက်ကြညာဇလန်းကစံအိမ်မော်ကလူသက်သမားဆိုရဲတဲထိတ်ရင်ဘူးဝတ္ထုဇလန်းကတော့ဒီမှာပဲပြီးဆုံးသွားပြီဖြစ်ပါတယ်ခင်ဗျာအားပေးနားဆင်ခဲ့ကြတဲ့ပရိသတ်များအားလုံးကိုကျေးဇူးအထူးပဲတင်ရှိပါတယ်ခင်ဗျာ